အားလုံးမင်္ဂလာပါဆိုတော့ကျွန်တော်ဒီနေ့ပြောပြမယ်အချက်၅ချက်ကိုတည်ရင်နောက်တစ်ခါဘယ် AI ကိုသုံးပြီးပုံထုတ်အဆင်ပြေသွားလိမ့်မယ်ကျွန်တော်ဒီနေ့ပြောပြမယ်အကြောင်းက prompt framework ရဲ့အကြောင်းကိုပြောပြအောင်အဲ့တော့အခုနောက်ပိုင်းခေတ်ကျွန်တော် AI chatbot တွေမှာစာ only ပဲမဟုတ်တော့ဘူး text only ပဲမဟုတ်တော့ဘဲနဲ့ကျွန်တော်ဒီ text to image လို့ခေါ်တဲ့ဒီပုံထုတ်လို့ရတဲ့ model တွေပါလာတယ်ပေါ့နော်အဲ့တော့အများစုလည်းဒီနေ့ခေတ်မှာဒါကြီးသုံးလာတယ်တော်တော်များများလည်းပြင်ထုတ်လို့ရလာတယ်ပေါ့နော်ပုံနေဒါပေမဲ့AI နဲ့ထုတ်လိုက်ဆိုတဲ့ဥစ္စာပြောတော့တာတွေ့လားတကယ်လုံနည်းမသိရင်အချိန်ပိုကြာသလိုပိုပြီးကောင်းစားရတယ်ဆိုတော့ကျွန်တော်ဒီနေ့ပြပြရမယ် prompt framework ၅ချက်ကိုသုံးပြီးတော့ပုံထုတ်မယ်ဆိုရင်တော့နောက်ပိုင်းမှာလွယ်သွားလိမ့်မယ်ဆိုတော့တစ်ချက်ချင်းညီပြောပြအောင်เนาะပထမတစ်ချက်ကကျွန်တော်တို့ဒီ subject ကိုထုတ်မဲ့ပုံရဲ့ subject သို့မဟုတ်ကျွန်တော် main element ကိုခေါ်တဲ့ဟာကိုထည့်ပေးရမှာပေါ့နော်ဆိုတော့ဒီပုံကဘာအတွက်ထုတ်မှာလဲဥပမာကျွန်တော်ထုတ်ချင်တဲ့ပုံမှာကြောင်ကောင်ပုံပေါ့ဆိုတော့ဒါဆိုရင်ဒီကြောင်ကကျွန်တော်ရဲ့ main element ဖြစ်သွားပြီပေါ့နော်ဒီ subject လေးဖြစ်တယ်ပေါ့ဒီကြောင်မဟုတ်ဘူးတခြားတတ်မဲ့ပုံတွေထုတ်မယ်ဆိုရင်ဒီ subject ကိုတေချာပြောပြဖို့လိုပဲဆိုတော့ဒါကနံပါတ်1အချက်ပေါ့နော်ဆိုတော့နံပါတ်2အချက်ကတော့ကျွန်တော်ဒီ activity သို့မဟုတ် movement လို့ပဲကျွန်တော် activity ဆိုတာခုနကကျွန်တော်ပြောရဲ့ကြောင်ဆိုရင်ဒီကြောင်ကဘာလုပ်နေရလဲထိုင်နေတာလားဒါမှမဟုတ်ကြွက်ပလိုက်ခန်းနေတာလားဆိုတော့ဒါမျိုးကိုထည့်ပေးဖို့လိုပဲပေါ့နော်ဆိုတော့ဒီနေရာမှာကိုထုတ်တဲ့ပုံကဒီတက်ရှိပုံခုတ်ခဲနေဒီရိုးတန် subject တခုဆိုရင်တော့ဒီဟာပါတော့ movement ကိုထည့်ပေးစရာမလိုဘူးပေါ့နော်ဆိုတော့နံပါတ်3ချက်ကကြတော့ကျွန်တော် environment ပေါ့နော်ဆိုတော့ environment ဆိုတာကြတော့ကျွန်တော်ဒီကိုယ့်ရဲ့ပုံကဘယ်လိုမျိုး background မှာဘယ်လိုမျိုးပတ်ဝန်းကျင်မှာရှိနေရလဲပေါ့ဥပမာညမ်းမပေါ်မှာလားဆိုတော့ခုနကြောင်ကကြွက်ကိုလိုက်ခန်းနေတဲ့ဟာဆိုရင်ဒီဥစ္စာကလမ်းမပေါ်မှာဖြစ်နေရလားဒါမှမဟုတ်အိမ်ရင်းမှာလားဆိုတော့ဒီလိုဟာမျိုးကိုကပြောပြဖို့လိုတယ်ပေါ့နော်အဲ့တော့ number 4ချက်ကကျွန်တော် style တို့ဟော artistic influence လို့လည်းခေါ်တယ်တချို့ text to image တီးတန့်အောင်ဒီပုံထုတ်ဖို့ကတီးတန့်လုပ်ထားတဲ့ AI 2စီမှာဆိုရင်ဆိုတော့ဒီဥစ္စာကိုကျွန်တော်ရွှေပေးစရာမလိုဘူးသူပါတူပါပြီးသားဟာကိုကျွန်တော်ရွှေလိုက်ရုံပဲအဲ့လိုမှမပုတ်ခဲ့နဲ့ကျွန်တော်တို့ AI chatbot ကိုသုံးမယ်ဆိုရင်တော့ကျွန်တော်ဒီဟာကိုရေးပေးဖို့လိုပဲပေါ့နော်ကိုထုတ်ချင်တဲ့ပုံရဲ့ style ကဘာလဲပေါ့နော်ဥပမာ water color လား wine color လားဒါမှမဟုတ် Japanese animation ပုံလားပေါ့နော်ဒါမှမဟုတ်ခံတယ်ကိုက style ကိုတော့မပြောချင်ဘူးဒီ artist name နဲ့ပြောချင်တယ်ဆိုရင် artist name မှာအများကြီးရှိတယ်ကျွန်တော် Vincent Van Gogh ရဲ့ artist style ကိုတွားချင်တာလားဒါမှမဟုတ် Da Vinci ရဲ့ပုံစံကိုတွားချင်တာလားဆိုပြီးအများကြီးရှိပေါ့နော်နောက်ဆုံးတစ်ခုကတော့ကျွန်တော် details ထည့်ပေးရမှာပေါ့ဆို details ကတော့ mandatory ထည့်ပေးရမှာတော့မဟုတ်သူကမထည့်လေရတယ်ဒါပေမဲ့ကျွန်တော်တို့ကိုယ့်ရဲ့ပုံထဲမှာကိုထည့်နေတဲ့ elements ပြီးတဲ့အခါမှာကိုပုံရဲ့ယူရဲ့ camera angle တွေပေါ့နော်ဥပမာထားပါတော့ကြောင်ကခုနကပြောရမှာကြောင်တော့ဟုတ်ပါတယ်ဒါပေမဲ့ကြောင်ကို pre-type ပြထားရတယ်အနောက်ကလားဘေးရလားကင်မရာကြည့်နေပုံလားဆိုတော့အဲ့လိုမျိုးကင်မရာ angle ထည့်ပေးဖို့လိုတယ်ပြီးတဲ့အခါကျတော့ lighting တွေဒီပုံထဲမှာပါတဲ့ဥစ္စာနေပါလားညပါလားဒီလို mood တွေဆိုတော့ဒါတွေကိုလည်းပြောပေးဖို့လိုတယ်ပေါ့နော်ဆိုတော့ဒီချက်၅ချက်ကိုသုံးပြီးတော့ပုံထုတ်တဲ့အခါမှာကျွန်တော်အရင်ကထပ်ပို့ပြီးတော့အဆင်ပြေကြရမယ်ဆိုတော့အားလုံးပဲနောက်တစ်ခေါက် AI 2ဆိုအသုံးပြုပုံထုတ်တဲ့အခါမှာဒီချက်၅ချက်နဲ့စမ်းကြည့်ပေါ့နော်အားလုံးအဆင်ပြေမယ်လို့ပြောနေပါအဲဆိုညှိကြည့်ပြီးလို့ကျေးဇူးတင်ပါတယ်